ရွေးကောက်ပွဲမဲဆွယ်စီရင်ပွဲကိုတက်ရောက်ခဲ့တဲ့ဆယ်မှုတယောက်မှာကိုဗစ် -19 ရောဂါလက္ခဏာပိုးတွေ့ခဲ့တာကြောင့်အဲ့ဒီမဲဆွယ်စီရင်မှာပါဝင်ခဲ့တဲ့ကရင်ပြည်နယ်အခြေစိုက်တိုင်းရင်းသားပါတီဖြစ်တဲ့ KNDB ကရင်မြို့သားဒီမိုကရက်တစ်ပါတီကကိုယ်စားလှယ်လောင်း3ယောက်နဲ့ဒေသခံကြီးရွာသား48ယောက်ဖန်တက်ကတော်မှာအသွာလာကန့်သက်ခံထားရပါတယ်အဲ့ဒီထဲကဒေသခံတွေရဲ့ဆေးဆစ်ချက်အဖြစ်ဟာမသိရသေးပေမဲ့ကိုယ်စားလှယ်လောင်းအားလုံးရဲ့ဆေးဆစ်ချက်တွေကတော့ပိုမတွေ့ရဘူးလို့ကိုယ်တိုင်ဆေးဆစ်ချက်ခံယူထားရတဲ့အထဲမှာပါတဲ့ဖန်မြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်လောင်းနန်းစီဟွာကပြောပါတယ်၁၄ရက်နေ့မှာပဲကျွန်တော်တို့ကို၎င်းအကောင်ထုတ်ပတ်ဝင်ယူပေးပါတယ်အဲ့တော့မနေ့ကချက်ချင်းတခါတည်းကိုဟို၃ယောက်ပဲပေါ့နော်ချက်ချင်းတခါတည်းကိုပြန်ပြောထုတ်ပြန်တင်ထုတ်ပြန်ပြီးတယ်အာ၃ယောက်ဆိုတော့ကိုယ်စားလှယ်လောင်း၃ဦးဆိုတော့ negative ပါဆိုတော့ပြောပေးပါတယ်ပြီးတော့စကန်တောင်းကံကပြောပါတယ်အန်တီတို့အနေနဲ့ပေါ့နော် you are အိမ်မှာပဲပေါ့နော်အေးဆေးပြန်ပြီးအနားယူလို့ရပါတယ်ဒါပေမဲ့မိသားစုနဲ့ထိတွေ့မှုမနေနဲ့ပေါ့နော်ပြောလိုက်တဲ့အခါမှာကျွန်တော်တို့သုံးကပြန်ပြီးတိုက်ပေးလိုက်တယ်ဒီဘက်ကယွာသားတွေကကျွန်တော်တို့ကြောင့်တူတူဝင်လာကြတယ်ပေါ့နော်အခုကျွန်တော်တို့သုံးယောက်ထွက်သွားမယ်ဆိုရင်ယွာသားတွေပို့ပြီးတော့အားငယ်နေမလားပေါ့နော်ယွာဘက်ကတော့သူတို့ရဲ့အနေထားကတော့အခုကျွန်တော်တို့နေလိုက်ချင်းအပြင်သူတို့ကလည်းပို့ပြီးတော့ဟိုကသူတို့လည်းပို့ပြီးတော့ဘလို့ပြောမယ်အားရှိတာပေါ့နော်ကျွန်တော်တို့လည်းမပြန်ပါဘူးလို့အဲ့တော့ဟိုပြည်ရဲ့ကြည့်နေပေးမှာပါလို့ကရင်မျိုးသားဒီမိုကရက်တစ်ပါတီရဲ့ဖန်မျိုးနယ်ပြည်နယ်လွှတ်တော်မဲဆန္ဒနယ်အမတ်တေကကိုစလလောင်းနန်းစီဝါမဲဆန္ဒနယ်အမတ်6ကမျိုးသားလွှတ်တော်ကိုစလလောင်းနန်းလာရီမီနဲ့ပြည်သူလွှတ်တော်ကိုစလလောင်းစောမင်းစောဦးဒိုးနဲ့အတူစီယွေးကိုတက်ရောက်ခဲ့တဲ့ဒေသခံတွေ48ယောက်လို့ဖန်တက်ကတော်မှာအသွာလာကန့်သက်ခံထားရတာဖြစ်ပါတယ်ကျွန်တော်တို့ကအချိန်တိုတွင်းမှာပေါ့နော်ဒီလိုမျိုးဟိုဒီကိုဗစ်ကိုလည်းကြောက်ရတယ်မဲရှုံးမကိုလည်းကြောက်ရတယ်ပေါ့နော်ဒီလိုသွားတဲ့ဈာတဲ့ကနေကွာတင်းဝင်ရတာပေါ့နော်ဒါကတော့အချိန်ဖြစ်လာတာပေါ့နော်ပြောရမယ်ဆိုရင်ဒီကန်တင်ရဒီလိုဖြစ်လာတာလို့ပဲဟိုကျွန်မကတော့ယူဆပါတယ်ဒါပေမဲ့ဘာပဲဖြစ်ပေါ့နော်ကျွန်မတို့အနေနဲ့ကတော့ဟိုနည်းနည်းတော့ဟိုပါပေါ့နော်တော်တော်လေးတော့အကျနေဖြစ်တာတော့သိကြပါတယ်လို့ဟိုအားရမှုတော့မရှိဘူးပေါ့နော်ရွေးကောက်ပဲအတွက်မဲဆွယ်စီရင်ရတာကဲရွေးကောက်ပွဲမဲဆွယ်စီရင်ရေးခီးစဉ်ကိုပြီးခဲ့တဲ့စတင်ပါလာ19ရက်နေ့ကဖန်မြို့နယ်ကွက်လိုက်ကျေးရွာအုပ်စုကော်ဝါဆူကျေးရွာမှာ KNDB ပါတီကမဲဆွယ်စီရင်ရေးဆင်ခဲ့တာဖြစ်ပါတယ်။အဲ့ဒီစီရင်ပွဲကိုတက်ရောက်ခဲ့တဲ့ဆယ်မှုတယောက်မှာဖျားနာစစ်ဆေးရင်းကနေပို့တွေ့ခဲ့တာကြောင့်ကိုယ်စားလှယ်လောင်းတွေနဲ့ဒေသခံတွေကွာရန်တင်းဝင်နေကြရတာပါ။ဒါအပြင်အဲ့ဒီကျေးရွာကိုတခြားပါတီတစ်ခုကလည်းစတင်ပါလာ17ရက်နေ့ကလာရောက်ပြီးတော့မဲဆွယ်စီရင်ရေးဆင်ခဲ့သေးတာရှိတယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာ။ကျွန်တော်ကလင်းဆက်အောင်ပါ။